ကျွန်တော်မြင်ပြောရမယ်ဆိုလို့ရှိရင်တော့ဒါ season 1 စကတည်းကပေါ့နော်မြန်မာ idol ဆိုလို့ရှိရင်ဒါမြန်မာပြည်မှာဟိုပြည်သက်စိတ်အဝင်စားဆုံးပြိုင်ပွဲတွေကတခုပဲ impact လည်းအကြီးဆုံးပြိုင်ပွဲတွေကတခုပဲပြီးရင်တက်တဲ့အနေနဲ့တွေ့ရတာကဒီကဒီပြိုင်ပွဲကထွက်လာပြီးတဲ့product လေးတွေပေါ့နော် winner တွေပဲဖြစ်ဖြစ် runner up တွေပဲဖြစ်ဖြစ်သူပြည်သက်နဲ့သူဒီခါရဲဂီတလောကရဲမှာနေရာလေးတစ်ခုရှိသွားပြီးဈေးခွက်တွေကိုတိုင်းရောက်သွားကြတယ်ဆိုတော့လေအဲ့ဒီကတော့ဒီလိုပြိုင်ပွဲတစ်ခုမှာကိုအနေနဲ့ပထမဦးဆုံးစပြီးတော့တိုင်တယောက်အနေနဲ့မဝင်ဝင်ရတာအများကြီးပဲကုန်ပြီးပါတယ်ဒီကလည်းဒီလိုနေစဉ်းစားပြီးတော့လည်းပထမဦးဆုံးတော့ကျေးဇူးတင်ဝမ်းသာပါတယ်ကုန်သိရှိပါတယ်ဒီကိုအရှိကလည်းဒီပြိုင်ပွဲတွေမှာတော့ဒီ season တွေမှာတော့ကိုကြည့်ပူးတာလေးတွေရှိတယ်ပေါ့နော်ပြီးတော့နောက်တစ်ခုကကောင်းတာမမော်လည်းပါတယ်ဆိုတော့မမော်ကဒီရှေ့ season တစ်ခုစလုံးမှာလည်းသူလက်တွေ့ရှိထားပြီးပြီဆိုတော့မမစီကနေလည်းသင်ယူမယ်နောက်ပြီးတော့ဦးလာဆိုလို့ရှင်လည်းပြီးတော့ကိုငငယ်လေးတွေကသူနဲ့ကြောင်ကြလေးတွေရိုက်ပူးတယ်တချင်းလေးတွေအလုံးလုံးပူးကြတယ်အဲ့တော့သူတို့ရဲ့အရှိန်အသွေးကိုလည်းကိုကတိခင်ပြီးသားဖြစ်နေတယ်ပြီးရဲ့ခါကျတော့ပြီးတော့စိတ်တူကိုတူရှိကြတာပြီးတော့၃ယောက်ဆောင်က serious ဖြစ်တယ်ပေါ့နော်နည်းနည်း serious ဖြစ်တဲ့အချိန်လေးဘက်ကိုသွားတယ်ဆိုတဲ့ခါကျတော့ပြီးတော့ညှိနှိုင်းပြီးတော့အကောင်းဆုံးလှုပ်သွားပေးမှာပါဘလို့လက်ခံပြလဲဆိုလို့ရှင်ရတော့ဒီတစ်ခေါက်ကလည်းပြည်သက်တွေရင်ခုန်စိတ်လှုပ်ရှားရမယ်စီဇန်တစ်ခုပဲဖြစ်မယ်ဆိုတော့ယုံကြည်ပါတယ်ပြည်ပြည်တို့ကိုယ်တိုင်တော်မှစိတ်လှုပ်ရှားနေရတယ်ဆိုတော့လေဟုတ်ဘာရီတူတေးပြင်ဆင်လဲဆိုတော့အရင်ဆုံးပြည်ပြည်ကတော့ဒီမြန်မာ idol အရင်စီဇန်တွေကိုလည်းတချို့စီဇန်တွေဆိုလည်းကြည့်ဘူးတယ်ဆိုတဲ့ခါကျဒါလေးတွေကြည့်ထားတာရှိတယ်နောက်ပြီးတော့ American Idol လို့နောက်ပြီးလို့ရှင်ပြည်ဒီ Asia ဘက်မှာရှိတဲ့ဟာလေးတွေပြည်ထပ်ကြည့်ရမယ်ပေါ့နော်အဲ့လိုမျိုးလေးတွေလည်းကြည့်ထားပါအောင်မယ်ပြီးတော့သူတို့ကပထမအဆုံးဒီ audition ဒီ judgment လုပ်ခင်မှာရင် workshop လေးတက်ရက်ပေးတယ်ဆိုတော့အဲ့ဒါလေးကိုလည်းတက်ကြည့်လို့ရှင်ကိုယ်အနေနဲ့ပို့ပြီးတော့အထောက်ပံ့ဖြစ်မယ်လို့လည်းထင်ပါတယ်ကျွန်တော်ကတော့ဟိုသိချင်နေတဲ့ပုံစံကဒီ fashion တို့ဘာလို့ညာတို့မေးမယ်လဲကြည့်ပါရဲရှင်တို့ကလည်းဒါ judge ပြိုင်ပွဲမှာမဟုတ်တာ fashion show မှာမဟုတ်တာဟုတ်စူးစားပါမယ်ပြပြကတော့ဟို fashion ကတော့ပြပြနဲ့တွဲလာတဲ့ပစ္စည်းတစ်ခုလို့ဖြစ်နေတာပေါ့နော်အဲ့လိုမျိုးဆိုတော့တတွဲတဲ့ပါလာမဲ့ဟိုကိစ္စကြီးတစ်ခုဆိုတဲ့ခါကျတော့ပြပြဟိုအကောင်းဆုံးလေးတော့ပြင်ဆင်ပါမယ်ဒါပေမဲ့အဓိကအယုံစိုက်စေချင်တာကတော့ဟိုပြပြတို့လည်းမမြင်ရသေးတဲ့ပြိုင်ပွဲဝင်လေးတွေပေါ့နော်ဘလို့ talent လေးတွေနဲ့လာကြမလဲဆိုတာတော့ပြပြပိုးစိတ်လှုပ်ရှားပါတယ်တကယ်တော့ပြပြတို့ဒိုင်နေထက်လာပြိုင်ကြမဲ့ဟိုဝါသနာရှင်လေးတွေရဲ့ talent သူတို့ရဲ့အရေးတွေကပိုပြီးစိတ်လှုပ်ရှားစရာစိတ်ဝင်စားစရာကောင်းတာပါလို့အဲ့တော့ဒီပြိုင်ပွဲဝင်လေးတွေရဲ့အရေးအသွေးလေးတွေလည်းဝိုင်းပြီးတော့အကဲဖြတ်ပြီးတော့စိတ်လှုပ်ရှားစွာစောင့်မျှော်ပေးပါလို့ Thank you ပါဘူးဆိုတော့ message ကို IFM ကိုပေးပါရစေ။အဲ့လိုမဟုတ်ပါဘူးရှင်။ပြပြတော့ဒါဟိုလေဟိုဒိုင်ပြိုင်ပွဲလုပ်နေတာမှမဟုတ်တာ။ဟုတ်တယ်မလား။ဒိုင်နေဟိုဟိုအချင်းချင်းဒီလို compare လုပ်ပြီးအဲ့လိုကြီးကြရမယ်အဲ့လိုဖြစ်ကြရမယ်လို့မှမဟုတ်တာရှင်။အဓိကဒါလာပြိုင်ကြမဲ့ပြိုင်ပွဲဝင်လေးတွေရဲ့အရေးအသွေးကအဓိကပါ။ဟုတ်။ဆိုတော့ပြပြကို stress အကြီးကြီးပေးလိုက်တယ်လို့ဖြစ်သွားပြီ။ကျေးဇူးတင်ပါတယ်ပရိသတ်တွေကအခုချိန်ထဲကစပြီးတော့မျှော်လင့်နေတဲ့အတွက်ကျေးဇူးတင်ပါတယ်။ဒါပေမဲ့အဓိကတော့ပြပြတို့ focus လုပ်ကြမှာကပြိုင်ပွဲဝင်လေးတွေရဲ့ talent မှာဒီနှစ်ဒီအတုတ်ကဘလို့ talent နေနဲ့လာမယ်ဆိုတာပြပြတို့မသိသေးဘူး။သူတို့ရဲ့အတိုင်းအဆဘလို့ရှိမယ်ဆိုတာပြပြတို့မသိသေးဘူး။လာပြိုင်တဲ့ဒီအတုတ်ရဲ့ရှိတဲ့သူတို့ရဲ့ talent အနေထားပေါ်မူတည်ပြီးတော့ပြပြတို့ရွေးချယ်ရမှာ哦။ဆိုရဲခါကြတော့အဲ့ဒီဘောတော့ပို့ပြီးအာယုံစိုက်ပေးစေချင်ပါတယ်။ဒါပေမဲ့ဟိုဖြူဖြူတို့ကိုအားပေးတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်လို့ဒီပြောချင်တာဆိုလို့ရှင်တော့ဖြူဖြူကိုယ်တိုင်လည်းစိတ်လှုပ်ရှားတယ်။ဒီလိုမျိုးဟိုဘယ်လိုခေါမလဲပရိသတ်စိတ်ဝင်စားမှုအမြင့်ဆုံးပြိုင်ပွဲတစ်ခုမှာဒိုင်တယောက်အနေနဲ့ပါဝင်ရတယ်။နောက်ပြီးရခါကြတော့ဘလူး talent အနေနဲ့လာကြမလဲဆိုတာလည်းဖြူတို့ကိုယ်တိုင်လည်းအရန်စိတ်လှုပ်ရှားတယ်။နောက်တစ်ခုကကြတော့ဟိုဒီနှစ်မှာဆိုလို့ရှင်ဖြူဖြူရဲ့ဥလတ်ရဲ့မတင်စာမော်ရဲ့ပေါ့နော်။ဟိုကိုကျွန်내သူတွေအကြောင်းကိုကတော့ကိုမြများဆဆလည်းမသိတလို့မပြောလို့ပါဘူးဒါပေမဲ့ဖြူဖြူနဲ့မမော်နဲ့ဖြူဖြူနဲ့ဦးလတ်နဲ့အရင်ရှိခဲ့ဘူးတဲ့ဖြူဖြူတို့ဒီအမှုပညာသက်တမ်းဟိုအတွေ့အကြုံတွေမှာဆိုလို့ရှင်ပြည်ပြည်တို့စုံဘူးခင်ဘူး relationship ရှိဘူးတဲ့ဟာလေးတွေနဲ့ကြည့်လို့ရှင်ရဲ့ဥလောက်ကောမမော်အောင်အရန် serious ဖြစ်ကြတယ်ဆိုတော့ပြီးတော့လုံးဝတိတိတနံပေါ့နော်လုံးဝအဲ့လိုမျိုးဆိုရဲခါကြတော့တမျိုးတမျိုးထူးခြားမယ်လို့ပြည်ပြည်ထင်ပါတယ်ဟုတ်အငယ်ဆုံးဖြစ်နေတာဟုတ်ပြည်ပြည်က ever အငယ်ဆုံးပဲ forever 21